ပြောင်းချက်ခိုင်းတဲ့ဘုံမျိုးပါတီဟာဒီနေ့မှာပဲရန်ကုန်မြို့မှာသတင်းစာရှင်းလင်းမှုတစ်ခုပြုလုပ်ပြီးတော့နိုဝင်ဘာလ�10ရက်နေ့ကပြုလုပ်ခဲ့တဲ့ရွေးကောက်ပွဲကိုအသိအမှတ်မပြုဘူးလို့ကြေညာလိုက်ပါတယ်။ဘာကြောင့်လဲဆိုတော့နိုဝင်ဘာလ10ရက်နေ့မှာပြုလုပ်ခဲ့တဲ့ရွေးကောက်ပွဲဟာတရားမျှတမှုမရှိဘူးလို့ဆိုပါတယ်။ဆိုတော့အလားတူပဲနိုဝင်ဘာလ10ရက်နေ့မှာပြုလုပ်ခဲ့
ို့အတွက်နောက်ပိုင်းမှာရွေးကောက်ပွဲတွေမှာနိုင်ရရှိဖို့အတွက်ပါတီအနေနဲ့ဘာတွေပြုပြင်ပြောင်းလဲဖို့လိုလဲဆိုတာကိုရခိုင်ဦးသိန်းစိန်အစိုးရလက်ထက်ကပြန်ကြားရေးဝန်ကြီးဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့အငယ်ဦးရထွန်းနဲ့ဆက်သွယ်မေးမြန်းထားပါတော့ခင်ဗျာ။အငယ်မင်္ဂလာပါခင်ဗျာ။မင်္ဂလာပါ။ဟုတ်ကဲ့ပါခင်ဗျာ။ဆိုတော့ဒီအခုဒီနေ့ပဲလှုပ်တဲ့ဒီပြည်ခိုင်ပြည့်ရဲ့တင်းစားရှင်းလင်းပွဲမှာဒီရွေးကောက်ပွဲကိုအတိမတ်မပြုဘူးအဲတရားမျှတမှုမရှိဘူးလို့ဆိုပြီးတော့ဒါပြည်ခိုင်မျိုးပါတီကကြေညာချက်ထုတ်တာကိုလည်းတွေ့ရပါတယ်ဆိုတော့ဒီရွေးကောက်ပွဲရလဒ်တွေကိုလည်းတဖြည်းဖြည်းနဲ့ကြေညာနေတာတွေလည်းရှိနေပြီဆိုတော့ဒီအချိန်မှာအတိမတ်မပြုဘူးလို့ကြေညာလိုက်ခြင်းဟာဒါပါတီအနေနဲ့ဗာမျက်ဆက်ပြီးတော့လှုပ်နိုင်ဦးမယ်လို့အကဲထင်ပါလဲခင်ဗျဆွေးနွေးပေးပါအောင်ကျွန်တော်ရဲ့အမြင်အရပြောရင်တော့ပြည်သူ့ကြက်ခိုင်တဲ့ဖွံ့ဖြိုးရေးပါတီရဲ့တုံ့ပြန်မှုကလမ်းကြောင်းလွဲနေလို့ထင်တာပေါ့နော်ဆိုတော့ဒီမှာကျွန်တော်လည်းကြည့်နေတာရှိတယ်နောက်တစ်ခါမြေပြင်မှာပြည်တွင်းကစောင့်ကြည့်လေ့လာသူတွေလည်းရှိတာပေါ့နော်နောက်မီဒီယာတွေရှိတယ်အဲ့တော့ကျွန်တော်တို့အမြင်အရပြောရတော့ပြည်တွင်းစောင့်ကြည့်လေ့လာသူတွေနဲ့မီဒီယာတွေကနေရာတချို့မှာတော့ပြဿနာလေးတွေရှိခဲ့ဆိုတော့ပြောတယ်တိုးတော့ဒါဒီရွေချက်ရှိနေဟုတ်လားနိုင်ငံလုံးမှာဖြစ်ခဲ့တဲ့အတိုင်းတာမဟုတ်ဘူးဆိုတော့ပုံစံမျိုးပေါက်နေတာပေါ့နော်အဲဒီလိုချိန်မျိုးမှာပြည်ခိုင်မျိုးပါတီနေနဲ့ရွေးကောက်ပွဲတစ်ခုလုံးကိုညှင်းပယ်လိုက်တာကလုံလီလုံဟန်မှားတယ်လို့ကျွန်တော်ထင်တယ်ဖြစ်တဲ့နာကတော့သူတို့ပြဿနာဖြစ်တဲ့မြို့နယ်တွေမှာမဲဆန္ဒနယ်တွေမှာအထောက်အထားခံကြတဲ့လူတွေနဲ့သူရွေးကောက်ပွဲဥတွေနဲ့အညီနီးဥတွေနဲ့အညီလှုပ်တာကပိုကောင်းမယ်လို့ထင်တယ်အဲ့တော့အခုလှုပ်ရရပြောရရင်တော့ဗျာဟိုဘေးကကြည့်တဲ့ပြည်သူတွေနေနဲ့ကဒီပါတီဟာအရှုံးကိုလက်မခံနိုင်ဘူးရှုံးမဲမဲနေတယ်လို့မြင်သွားလို့ရှိရင်ပါတီရဲ့နိုင်ငံရေးပုံရိပ်လည်းပိုဆိုးတာပေါ့ဗျာဒါမှမဟုတ်ကျွန်တော်ကတော့အဲ့လိုပဲမြင်ပါတယ်ဟုတ်ကဲ့ဆိုတော့ဒါရွေးကောက်ပွဲဟိုဒီပြဿနာတွေကဟိုရွေးကောက်ပွဲနဲ့ပတ်သက်တဲ့ပြဿနာတွေပေါ့နော်အခုကျွန်တော်တို့ရွေးကောက်ပွဲမကျင်းပခင်အချိန်တုန်းကလည်းဒီ COVID-19 ကာလမှာရွေးကောက်ပွဲကျင်းပတဲ့အတွက်ကြောင့်အခုရွေးကောက်ပွဲကဒီလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့ဆိုတာကတော်တော်ကြီးကိုမေးခွန်းထုတ်စရာလည်းဖြစ်ခဲ့တယ်ပြီးတော့မဲဆွယ်စည်းရုံးတဲ့အခြေအနေတွေနောက်ရွေးကောက်ပွဲကော်မရှင်ရဲ့ဒီလှုပ်ဆောင်ချက်တွေမှာလည်းအငင်းပွားစရာတွေမေကွန်ထုတ်စရာတွေဖြစ်ခဲ့တယ်ဆိုတာတော့ဒါအကုန်လုံးကျွန်တော်တို့မီဒီယာတွေလည်းတွေ့နေတယ်။နောက်ရွေးကောက်ပွဲလေးလာဆောင်ကြည့်အဖွဲ့တွေကလည်းပြောကြဆိုကြတာတော့ရှိပါတယ်။ဆိုတော့အဲ့လိုအခြေအနေတွေကိုဖြတ်တန်းပြီးတော့မှကျွန်တော်တို့ကရွေးကောက်ပွဲကိုကျင်းပပြုလုပ်ပြီးခဲ့ပြီးမဲတွေလည်းပေးခဲ့ပြီးဒီလိုအခြေအနေမှဒီရွေးကောက်ပွဲအတိမတ်မပြုဘူးလို့ပြောတာကနိုဝင်ဘာ၈ရက်နေ့ကမဲပေးခဲ့တဲ့ပြည်သူတွေကိုများအတိမတ်မပြုရရောက်လိမ့်မလားခင်ဗျာ။အငယ်ဆွေးနွေးပေးပါဦးခင်ဗျာ။ခုနတော့ကျွန်တော်ပြောတာပေါ့နော်သူတို့လုံနီးလုံဟန်ဆက်ပြီးတော့မှားနေမယ်ဆိုရင်ခုနမဲပေးခဲ့တဲ့လူတွေရောနောက်သူတို့ပါတီကိုထောက်ခံခဲ့တဲ့လူတွေလည်းရှိတာဟုတ်ဗျာထောက်ခံခဲ့တဲ့လူတွေကြောင့်သူတို့နိုင်တော်တဲ့နေရာကြီးလည်းရှိတာပေါ့သူကဒီနေရာအလုံးကိုသွားပြီးတော့သူကပြစ်ပယ်လိုက်လို့ဖြစ်မှာပေါ့တကယ်တော့အစနေရာပြတ်သားအောင်ချင်တယ်ဆိုရင်လေရွေးကောက်ပွဲတိုင်အခင်းချင်းကတရားမျှတမှုမရှိဘူးလို့ထင်လို့မပြိုင်ဘူးလို့ပြောတာတပြိုးလေဟုတ်အခုတော့သူတို့ပြောတာကလည်းလွဲနေတယ်လို့ကျွန်တော်ထင်တယ်။ဟုတ်ကဲ့။ဆိုတော့အငယ်ပြောတာတော့ဒီလွဲနေတယ်လို့ထင်တယ်ဆိုတော့မှန်မှန်ကန်ကန်ဖြစ်ဖို့အတွက်ဆိုရင်အငယ်အနေနဲ့ဒီဘလူးမြန်းသုံးသပ်ခြင်းလဲခင်ဗျ။တုံ့ပြန်မှုတွေနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ပြောရရင်တော့ပါတီအနေနဲ့ကပါတီကိုကိုယ်စားပြုပြောလို့တော့မရဘူးလေ။ကျွန်တော်ကဘေးကနေအကဲခက်လေးလာသူနဲ့ပြောမှဆိုတော့လှုပ်တင်တာကတော့ကျွန်တော်တို့ဗေမဲဆန္ဒနယ်မြေမှာဒီလိုမျိုးအငင်းပွားတဲ့မဲဆန္ဒနယ်မြေဒီမှာတော့ဟလာဒီအထောက်ထားတွေယူပြီးတော့မှသူတို့ဒီ21ရက်အတွင်းထင်ပါတယ်ဥတွေက21ရက်အတွင်းမှာသူတို့ကန့်ကွက်လာပြီးခင်သွင်းသွားမယ်နောက်တစ်ခါအခုဒီရွေးကောက်ပွဲမှာကြုံတွေ့ခဲ့တဲ့အချက်လက်တွေကိုမူတည်ပြီးတော့မှနောက်တစ်ချိန်ရွေးကောက်ပွဲတွေကြာလို့ရှိရင်ပို့ပြီးတော့မှလွတ်လပ်ပြီးတရားမျှတမှုဖြစ်စေဖို့အတွက်လိုအပ်တဲ့အချက်တွေကိုနောက်ပေါ်လာမဲ့ရွေးကောက်ပွဲကော်မရှင်နဲ့ပေါင်းစပ်ညီနိုင်ဆောင်ရွက်သွားမယ်ဆိုတာမျိုးကပို့ပြီးတော့လူတွေလက်ခံနိုင်မလို့ကျွန်တော်ထင်တာပေါ့ဒါကတော့ကျွန်တော်ပုပ်လိကအမြင်ပါဟုတ်ကဲ့ဆိုတော့ဒီမှာပဲငယ်ဒီရွေးကောက်ဟိုဒီကမျိုးကတရင်းသာရှင်းလင်းပွဲကျင်းပနေတဲ့အချိန်နဲ့တပြိုင်တည်းမှာပဲနေပြီးတော့မှလည်းဒါဟိုရွေးကောက်ပွဲကိုလက်မခံတဲ့ဆန္ဒပြပွဲတခုလုပ်နေတယ်ပေါ့နော်အဲ့ဒီမှာလည်းဒါပြည်သူကဒီပြည်ခိုင်မျိုးကိုဝန်ရံတဲ့ပြည်သူတယောက်ကပြောလိုက်တဲ့စကားတခုကတော့တပ်မတော်နဲ့ပေါင်းပြီးတော့ UEC ကရွေးကောက်ပွဲကိုပြန်ကျင်းပပေးပါလို့ဆိုပြီးတော့တောင်းဆိုလိုက်သေးတာပေါ့နော်ဆိုတော့အဲ့ဒီအချိန်လေးရောဒါ
ဟိုဖြစ်နိုင်တဲ့တောင်းဆိုမှုလားပြည်သူ့အတန်တော့ပြည်သူ့အတန်ပဲဟောခဲ့ဒါပေမဲ့ဒီကိစ္စကဖြစ်နိုင်တဲ့တောင်းဆိုမှုတစ်ခုဟုတ်မဟုတ်လားငါသုံးသပ်ပြီးပါဟောရဘယ်လိုမှတစ်ချက်ကတော့အဲ့ဒါကဟိုကျွန်တော်အနေနဲ့ပြောရရင်တော့ပြည်တော်စုကြခိုင်တဲ့ဖွံ့ဖြိုးရေးပါတီရဲ့ခေါင်းဆောင်တွေရဲ့နောက်ပါတီရဲ့ရည်တည်ချက်မဖြစ်ပါစေနဲ့လို့ပဲကျွန်တော်ဆုတောင်းပါတယ်တကယ်လို့အဲ့ဒါကပါတီရဲ့မူဝါဒဖြစ်နေတဲ့သူတို့တကယ်လောက်လာမယ်ဆိုရင်တော့အဲ့ဒါစီခုနပြောသလိုပြည်သူတွေရဲ့ယုံကြည်မှုကိုဘိုးတော်မှကြဆင်းသွားစေတာပေါ့ဗျာရွေးကောက်ပွဲရလကိုအဲ့ဒါအာဏာသုံးပြီးတော့မှပြင်ဆင်ဖို့ကြိုးစားတဲ့ပါတီလို့အထင်ခံသွားနေတာပေါ့နောက်တစ်ခုကလည်းကျွန်တော်ထင်ပါတယ်တမလောက်ကအုပ်ချုပ်ကလည်းပြည်သူရဲ့ဆုံးဖြတ်ကိုလက်ခံမယ်လို့ပြောထားပြီးသားဖြစ်လို့ကြောင့်မလို့ဒါကတော့ဟိုတဦးတယောက်ချင်းကသူတို့ယူဆကိုပြောရလို့ပဲကျွန်တော်တို့ထင်ပါတယ်ဟုတ်ကဲ့ပါခင်ဗျာဆိုတော့အခုအပြင်မှာလည်းငယ်သုံးသပ်နေကြတာပေါ့နော်ဒီ2008အခြေခံဥပဒေကိုမပြင်မချင်းနောက်ပြီးတော့လွတ်တော်ထဲမှာလည်းဒါတမလောက်သားလွတ်တော်ကိုယ်စားလှယ်25ရာခိုင်နှုန်းဝန်ထိုင်နေသမျှကာလဖက်လုံးဒါပြည်ထောင်စုကြခိုင်နေဖွံ့ဖြိုးရေးပါတီကဟိုမဲနိုင်မှုမဖြစ်နိုင်ဘူးလို့ပြောနေကြတဲ့ပုံပေါ်အငယ်အမြင်လေးပြောဆွေးနွေးပေးပါအောင်ခင်ဗျာအန္တရာတော့ဟိုတမတော်25ရာခိုင်နှုန်းရှိနေတာကပြဿနာမဟုတ်ဘူးပြ။အဲ့တမတော်25ရာခိုင်နှုန်းကိုပြည်ခိုင်ဖြိုးကသူ့ရဲ့နိုင်ငံရေးအင်အားဖြစ်နေတတ်မှတ်ပြီးတော့မှသွားသွားပြီးတော့အသုံးချဖို့ကြိုးစားနေတာကပြဿနာလို့ကျွန်တော်ထင်တယ်။ဟုတ်ဆိုတော့ဒါမှလည်းတစ်ဖက်ကပြန်တွေးကြည့်တော့လေဒါတမတော်25ရာခိုင်နှုန်းကလည်းဒီနိုင်ငံရေးအတွက်ပြည်ခိုင်ဖြိုးအသုံးချတယ်လို့ဘာဖြစ်မနေဘူးလား။ဘာဖြစ်လို့ဆိုတော့အငယ်ကလည်းဒီတမတော်သားဟောင်းတယောက်လည်းဖြစ်ခဲ့တယ်ပြီးတော့ဒီဝန်ကြီးအထိလည်းတာဝန်ထမ်းဆောင်ခဲ့ဘူးတော့ရွေးကောက်ပွဲနေ့ကကောင်ဝေးဦးစီးချုပ်ကပြောလိုက်တာဒီတမတော်နဲ့လက်တွဲလို့ရမယ့်ပါတီကိုမဲပေးခဲ့တယ်ဆိုတော့စကားဒါကောင်ဝေးဦးစီးချုပ်ကပြောခဲ့ပါတယ်အမှန်တကယ်ဆိုရင်တော့ဒါတမတော်ဆိုတာကဟိုနိုင်ငံရဲ့ဒီပြည်သူဝန်ထမ်းအဖွဲ့အစည်းတစ်ခုအနေနဲ့ရှိနေတာဖြစ်တဲ့အတွက်ကြောင့်ဒီမိုကရေစီခေတ်မှာဆိုလို့ရှိရင်ဒါရွေးကောက်ထားတဲ့ရွေးကောက်ခံအစိုးရတွေနဲ့အများနဲ့လက်တွဲဆောင်ရွက်နေတဲ့အဖွဲ့အစည်းတစ်ခုဖြစ်ရမယ်ဆိုတာမျိုးပြောကြတာလည်းရှိတော့ဒီကဝေးဦးစိုးကပြောဆိုချက်ကဖြောင်းမြန်မြန်ဖြစ်နေတယ်လို့အငယ်ယူဆလာဗျဟုတ်ပြီဒါလိုပေါ့ပထမဆုံးကျွန်တော်တို့ကအရင်တုန်းကပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးအတင်းကြီးစတည်ထောင်တယ်နောက်နိုင်ငံရေးပါတီပြောင်းဖို့အတွက်လုပ်တဲ့အချိန်မှာတုန်းကတော့ဟိုကျွန်တော်စာအုပ်ထဲမှာလည်းရေးထားတာရှိပါတယ်အချိန်မှာတမတော်နဲ့ဟိုပေါ့နော်နိုင်ငံရေးခံယူချက်ရှိနီးစပ်တဲ့နိုင်ငံရေးအင်အားစုတခုတော့ရှိတဲ့နိုင်ငံရေးလောကထဲမှာရှိတဲ့ဆိုတဲ့ယူဆနဲ့တည်ထောင်ခဲ့တာပေါ့နော်ဒါပေမဲ့ကျွန်တော်ကနိုင်ငံရေးဆိုတာကနဲ့ပြည်သူရဲ့သဘောထားကပြောင်းလဲနေတာပေါ့ဗျ။ပြောင်းလဲနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဟဲ့လားတတ်မတော်နဲ့ဒီခိုင်ပြည်ထောင်ချခိုင်နဲ့ဖွံ့ဖြိုးတင်းဆိုတာကတူတာလည်းရှိမယ်မတူတာလည်းရှိမယ်ဆိုတဲ့အနေအထားမျိုးပဲဖြစ်တင်တော့တာပေါ့။အဲ့ဒါကတတ်မတော်အနေနဲ့ကလည်းဟဲ့လားဒီဖွဲ့စည်းပုံအခြေခံဥပဒေထဲမှာပြဋ္ဌာန်းထားတဲ့အမျိုးသားနိုင်ငံရေးဆိုတဲ့အခန်းကဏ္ဍဆိုတာကိုဘယ်လိုပြန်ပြီးတော့အဓိပ္ပာယ်ဖွင့်မလဲဆိုတာလည်းစဉ်းစားသင့်ပြီလို့ကျွန်တော်ထင်တယ်။အဲကျွန်တော်အမြင်ကပြောရင်တော့တမတော်ရဲ့အမျိုးသားနိုင်ငံရေးခန်းကဏ္ဍဆိုတာဟဲ့လားနိုင်ငံရဲ့အတွင်းကုပြောင်းရေးအခြေအနေရလက်နက်ကိုင်ပဋိပက္ခလည်းရှိနေတဲ့အတွက်ကြောင့်မလို့ဖွဲ့စည်းပုံခြေခံဥပဒေဆိုင်ရာကိစ္စရပ်တွေမှာဟိုပေါ့နော်ထိန်းချုပ်သူအနေနဲ့ယက်တီတာမျိုးပဲတွတ်တော်ထဲမှာယက်တီတာမျိုးပဲဖြစ်တင်တော့တယ်အဲတွတ်တော်ဥပဒေပြုရေးရာဒီမှာဆွေးနွေးတဲ့အခါမှာလည်းပါတီတစ်ခုအဖွဲ့အစည်းတစ်ခုကဘက်လိုက်ပြီးတော့ပြောတယ်လို့ပြည်သူတွေအထင်မှားခံရမယ်အပြုမှုမျိုးရှောင်တဲ့တယ်ဘယ်သူနဲ့မဆိုဟဲ့လားဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့ကိုက်နေမယ်ဒုတာဝေသုံးပါးနဲ့ကိုက်မယ်လူထုအတွက်ကြိုးရှိမယ်ဆိုပူပေါင်းဆောင်ရွက်တဲ့ပုံစံမျိုးလုပ်ရမယ်အဲဆုံးအဓိကကတော့ဗျာတမတော်ဟာတခုနဲ့သွားပေါင်းနေတယ်တစ်ဖက်ဖက်ကိုပဲလိုက်နေတယ်ဆိုတော့ပြည်သူတွေအထင်မှန်မှုလို့လေအဲ့ဒါဆိုရင်အထင်မှန်မှုဆိုတော့ဒီ25ရာခိုင်နှုန်းရှိချင်းပုံမှာလူထုရဲ့အမြင်သဘောထားကဒီကြားကာလမှာလိုအပ်ချက်ရရှိတယ်လို့မြင်နိုင်တာပေါ့တခုခုနဲ့သွားပေါင်းပြီးလုပ်နေတော့အာဏာကိုဆက်ဆွဲကင်ထားဖို့အတွက်လုပ်နေတယ်လို့မြင်သွားနိုင်တာပေါ့အခုပြီးခဲ့တဲ့ရွေးကောက်ပွဲ20မှာကြုံတွေ့ခဲ့တဲ့ပြည်သူ့ရဲ့တုံ့ပြန်မှုတော့ခုနကျွန်တော်ပြောတဲ့အာဏာကိုယူထားခြင်းလို့လုပ်နေတယ်ဆိုတော့အမြင်မျိုးဘက်ကိုပို့ပြီးတော့များနေတာပေါ့ဗျာ။အဲဒါကြောင့်မို့ကျွန်တော်အနေနဲ့ပြောမှဆိုတော့တမတော်အနေနဲ့ဒီမျိုးသားရေးမျိုးသားနိုင်ငံရေးအခမ်းအနားဆိုတော့ပြန်ပြီးတော့မှအဓိပ္ပာယ်ဖွင့်ဆိုပြီးတော့မှအဲဤလန်းတဲ့တွေမဟာပြူအသစ်တွေကျင့်သုံးတဲ့ရည်ပြမှုအသစ်ပြန်လုပ်တဲ့လို့ထင်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ဆိုတော့ဒါအငယ်ပြောတာတိုင်းတမတော်ကသူ့ရည်ရမရည်ရချက်ပေါ့နော်။ဒါပေမဲ့အခုဒီရွေးကောက်ပွဲမှာတော့လည်းအခုလုတ်တိုက်တဲ့အချိန်တွေမှာဟို COVID-19 ကလည်းဖြစ်နေတယ်ဟိုမဲပေးတဲ့သူတွေကရောဂါကပ်ဘေးကိုလည်းကြောက်တဲ့ခါကျတော့မဲပေးနိုင်တဲ့ရာဂိုင်းတော့ကျလိမ့်မယ်လို့မျှော်လင့်ထားကြတယ်ဒါပေမဲ့အခုရွေးကောက်ပွဲလုတ်လိုက်တဲ့အချိန်မှာကျတော့မဲပေးတဲ့ရာဂိုင်းတော့ထင်ထားတာထက်ကိုများလာတာကဒီရွေးကောက်ပွဲမတိုင်ခင်မှာဒီတက်မတော်ဘက်ကထွက်လာတဲ့ထုတ်ပြန်ချက်တွေစကားတွေကြောင့်လို့လည်းအပြင်မှာဝေဖန်ကြတယ်ပြောဆိုသုံးသပ်ကြတယ်ပေါ့နော်အဲ့ဒီပုံမှာအငယ်ဘယ်လိုမြင်လဲခင်ဗျာမမလေးကျွန်တော်နေ့ကမြစည်းမ
media ရဲ့စကားဝိုင်းမှာလည်းကျွန်တော်အဲ့အချက်ကိုပြောခဲ့တာပေါ့နော်အဲ့တော့ရွေးကောက်ပွဲမတိုင်ခင်မှာကျွန်တော်တို့ကအဓိကပြောလို့ရတဲ့အချက်ကြီး၃ခုရှိတာပေါ့တစ်ကတော့တမရော့ကောက်ဇူးနဲ့နိုင်ငံရေးပါတီအချို့နဲ့တွားတွေ့ရကိစ္စနောက်နှစ်ကတမရော့ကောက်ဇူးကဟိုမေးပေးရမှာစဉ်းစားမဲ့အချက်၆ချက်ကိုမြောက်ဝတီသတင်းစာမှာအဖော်ပြတဲ့ကိစ္စပေါ့နောက်တစ်ခုကတော့ကျွန်တော်တို့တမရော့ကနေပြီးတော့မှဒီလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့ဆိုတဲ့ထင်ရှားချက်ထုတ်တာပေါ့နော်ဒီ၃ခုဖြစ်ခဲ့တယ်အဲ့ဒီမှာအပေါ်နှစ်ခုကတော့တော်တော်ကိုဒါလူလူအမြင်ကိုပြောင်းလဲသွားစေတဲ့အချက်လို့ကျွန်တော်ထင်တယ်ဆိုတော့ခုနကကျွန်တော်ပြောခဲ့တယ်လို့တမတော်ကမြို့သားနိုင်ငံကြီးဘလူးမဘယ်မလိုက်ဖြစ်နေပေါ်စည်းဖို့အခြေခံဥပဒေကိုကာကွယ်စောင့်ရှောက်မဲ့အဖွဲ့အစည်းဆိုတဲ့အမြင်ပေါ်ရမဲ့စာပါတီတစ်ခုအဖွဲ့အစည်းတစ်ခုအစခုပေါ်မှာသွားပြီးတော့မှဘဲလိုက်အပင်းနေတယ်ဆိုတော့အမြင်မျိုးမြင်သွားတာပေါ့နောက်တစ်ခုကတော့တတိယပြောတဲ့ပြင်ညာချက်ကတော့ဟိုတပ်မတော်နေတဲ့ကပြောလို့ရပါတယ်ဒီလွတ်လပ်ပြီးတရားမျှတတဲ့ရုပ်ကပေါ်ဖြစ်ဖို့ဆိုတာဒါလူတိုင်းကလည်းပြောနေတဲ့ကိစ္စပဲတိုးတော့စကလုံးအသုံးတုံးကနည်းနည်းလေးတင်းမာသွားတဲ့ခါကျတော့သူတို့အနေနဲ့လွတ်လပ်တော့ဒီတရားမျှတတဲ့ရွေးကောက်ပွဲမဟုတ်ဘူးလို့ထင်လို့ရှိရင်ဗာမများလုံမှုနဲ့ဆိုတော့လူတို့ကစိုးရိမ်သွားတာပေါ့နော်နောက်ဆုံးတစ်ခုကတော့ပေါ့ဗျာဟိုအဖေနဲ့သားများရုပ်ရှင်ပေါ့နော်ဟိုဗီဒီယိုဇာတ်လမ်းကိုရွေးကောက်ပွဲမတိုင်ခင်နေ့မှာဘာကြောင့်ပြလဲတော့ကျွန်တော်လည်းမသိဘူးသို့တော့ဟို88ကိုမိခဲ့တဲ့လူတွေကတော့ဒီရုပ်ဒါကဟိုအာနာသိမှုကိုအထောက်တရားမျှတကြောင်ပြောတဲ့ရုပ်ရှင်တို့မြင်တဲ့ခါကျတော့အဲ့ဒီဟာကလည်းလူတွေရဲ့အမြင်ပေါ်မှာသွားပြီးတက်ရောက်တယ်လို့ကျွန်တော်ထင်ပါတယ်ဒါတွေဖြစ်လာတဲ့ခါကျတော့ဟိုလူတွေမျိုးဆန္ဒရှင်အများစုကဒီလူမျိုးချင်းဒီမျိုးတားဆီးနိုင်တာကတော့တော်ဆန်းစုကြည်နဲ့ NLD ပါတီပဲရှိရဆိုတော့အမြင်မျိုးဖြစ်သွားမယ်လို့ကျွန်တော်ထင်ပါတယ်။ဒါကြောင့်လည်းမဲပေးသူလည်းများခဲ့တယ်။အဲနောက်အနိုင်ရမလို့မှန်းခဲ့တဲ့တိုင်းသားပါတီတွေမင်းတွေရော့ပြလို့ရတော့တဲ့အခြေအနေမျိုးဖြစ်သွားတာ။ဟုတ်ကဲ့ပါမယ်။ဆိုတော့ဒါဆိုနောက်ပိုင်းမှာဒီကျွန်တော်တို့ပြည်ခိုင်ဖြိုးဘက်ပေါ့နော်။ပြန်လှည့်ရမယ်ဆိုလို့ရှိရင်တော့ပြည်ခိုင်ဖြိုးဆက်လက်ရည်တည်ဖို့အတွက်ဆိုလို့ရှိရင်အခုလိုတက်မတော်နဲ့ပူးတွဲနေတာကနေခွဲထုတ်ဖို့များလို့လားဘလောက်အတိုင်းဓာတ်ခွဲထုတ်ဖို့လိုမယ်လို့အငယ်ယူဆထားလဲဗျ။ဟုတ်ကျွန်တော်ကတက်မတော်နဲ့ပြည်ခိုင်ဖြိုးပါတီနောက်ကျန်တဲ့နိုင်ငံရေးပါတီတွေပေါ့နော်နိုင်ငံရေးပါတီရဲ့ဆက်ဆံရေးကိုတော့ကျွန်တော်ကခွဲရေးတွဲရေးရှုထောင့်နဲ့ကျွန်တော်ကမပြောချင်ဘူးဆိုလိုတာကဟာလာနိုင်ငံတို့အကျိုးရှိမယ်ဆိုရင်ပါတီအလုံးကတက်မတော်နဲ့ကိုလှုပ်ဖို့ကြံပေးအနေနဲ့စဉ်းစားနိုင်ရမယ်တက်မတော်ကလည်းနိုင်ငံတို့အကျိုးရှိမယ်ဆိုရင်ဘယ်ပါတီကိုမဆိုလှုပ်ဖို့ကြံပေးအနေနဲ့စဉ်းစားနိုင်ရမယ်ဟာလာသူ့ရဲ့အခန်းကဏ္ဍနဲ့ညီအကျူသဘောဆောင်တဲ့အကြံပြုချက်တွေကိုလွှတ်တော်ထဲမှာသူ့အတွက် platform ပေးထားတယ်လွှတ်တော်ထဲမှာသူတင်ပြဆွေးနွေးခွင့်ရှိတယ်တင်ပြဆွေးနွေးတဲ့အခါမှာအများရဲ့ဆန္ဒကိုဒီမိုကရေစီသဘောရအများရဲ့ဆုံးဖြတ်ချက်ကိုနာခံရမယ်အဲ့တော့တစ်ဖက်ကလည်းအများစုကလည်းဒီမိုကရေစီသဘောရလွှတ်တော်ထဲမှာ25ခန့်လုံးရှိနေတဲ့အ ਨੇ စုလို့ပြောရတယ်တက်မတော်ရဲ့သဘောထားဆန္ဒကိုလည်းလေးစားမှာပေါ့ဒီလိုဆက်ဆံရေးမျိုးကိုကျွန်တော်ကသွားစေချင်တာဒါကတက်မတော်25ခန့်လုံးရှိခြင်းကိုတရားနဲ့မှန်ကန်တဲ့ထာဝရရှိနေရမယ်လို့ကျွန်တော်ပြောတာမဟုတ်ဘူးကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေမပြည့်နိုင်သေးသေး25ခန့်လုံးရှိနေမယ်ဒီ25ခန့်လုံးရှိနေတဲ့အခြေအနေကိုဟိုမဖြစ်နိုင်တဲ့ဟာတစ်ခုနဲ့ရန်ဖြစ်နေမယ်စာဖြစ်နေတဲ့အခြေအနေကိုအကျိုးရှိသုံးချပြီးတော့မှဟဲ့လားတမရိုကနောက်ဆုံးသူ့အနေနဲ့သူတော့ဒါရီကနိုင်ငံကြီးကတည်ငြိမ်သွားပြီးငါတို့ရှိဖို့မလိုတော့ဘူးဆိုတဲ့အခြေအနေမျိုးဟိုဝိုင်းဝန်းဖန်တီးပေးတာမျိုးကျွန်တော်တို့ပြောကြတာပါဟိုပါတီကခွဲမလားဒီပါတီနဲ့တွဲမလားဆိုတာကဒါကတော့ကျွန်တော်သဘောမတူပါဘူးဟုတ်ကဲ့ပါခင်ဗျာဆိုတော့ဟိုဒီမိုကရေစီနိုင်ငံနေရဲ့အင်္ဂါရက်မှာဒါလူထုကရွေးချယ်တင်မြှောက်တဲ့အစိုးရလည်းရှိရမှာဖြစ်တယ်လို့အဲ့ဒီအစိုးရကိုမှန်ကန်စွာနဲ့အတိုက်ခံလုပ်ပြီးတော့ဝေဖန်ထောက်ပြနေတဲ့အတိုက်ခံအင်အားကောင်းတဲ့အတိုက်ခံပါတီအတိုက်ခံအင်အားစုလည်းဒါရှိဖို့လိုအပ်သေးတဲ့အခြေအနေရှိတာပေါ့နော်ဒါပေမဲ့လက်ရှိကျွန်တော်မြန်မာနိုင်ငံအခြေအနေကဒါအင်အားကောင်းတဲ့အတိုက်ခံပါတီဆိုတာပြီးခဲ့တဲ့2015-20သက်တမ်းမှာလည်းမရှိခဲ့သလိုပဲပေါ့ဟိုတကယ်အစိုးရရဲ့လှုပ်ဆောင်ချက်တွေ policy တွေဘိုင်းဆိုင်ရာတွေကိုအတိုက်ခံနဲ့ကြာကြာနာနာဇူဘန်သုံးသပ်နိုင်တဲ့အခြေအနေမရှိခဲ့တဲ့လောက်ကိုရှာခဲ့ပါတယ်အခုဒီ2020ရွေးကောက်ပွဲရလအရာဆိုလို့ရှိရင်လည်းလွတ်တော်ထဲမှာအင်အားကြီးမားတဲ့အတိုက်ခံဆိုတာမျိုးကမပေါ်လာတဲ့အခါကျတော့ဒီမိုကရေစီတော့ဒီမိုကရေစီပဲဒါပေမဲ့တပါတီတွေကနေအာဏာရပြီးတော့သွားတဲ့အခါမှာဒီထိမ့်ညီခြင်းအပိုင်းတွေမှာဘလို့မြန်းရင်းရင်သွားနိုင်တယ်အတိုက်ခံပါတီအားကောင်းမှုအတွက်ကောလက်ရှိအတိုက်ခံပါတီအဖြစ်ဒီအလားလာကောင်းနေတဲ့ပြည်ခိုင်မျိုးပါတီနဲ့တခြားပါတီတွေကဘယ်လိုတွေပြင်ဆင်သွားဖို့လိုအပ်မယ်လို့အငယ်ယူဆလဲဗျခုနကကျွန်တော်ပထမတစ်ပိုင်းကပေါ့နော်ပါတီတစ်ခုတည်းကအားကောင်းနေတဲ့ခါမှာဟာလာခုနပြောသလိုအတိုက်ခံဒါမှမဟုတ်လည်းမတူကွဲပြားတဲ့အမြင်တို့ကထိန်းချုပ်တဲ့အင်အားစုတွေအားကောင်းလာဖို့ဆိုတာကအနိုင်ရတဲ့ပါတီရဲ့သဘောထားကြီးမှုပုံမှန်လည်းမူတည်တာပေါ့
အဲ့တော့မြို့သားပြန်လဲညညရေးလုံးမယ်ဆိုပြီးတော့ဟိုပြည်သူစိုးရဲတဲမှာခေါ်ပြီးတော့ယာရုပေးတာမျိုးကျွန်တော်ပြောတာမဟုတ်ဘူးလုံလေးလုံဟန်ရအနေစုပါတီတွေနဲ့ဆက်ဆံရေးနောက်ထွတ်တော်ပြင်ပမှာကြံနေခဲ့တဲ့အဲ့ဒါရွေးကောက်မခံတဲ့နိုင်ငံရေးပါတီတွေရဲ့ဆက်ဆံရေးအဲ့တော့ပြီးခဲ့တဲ့2003ကနေ2004ဆိုရင်အဲ့ NLD ဆိုရဲမူဝါဒကမင်းတို့ရွေးကောက်မခံလို့ရှိရင်ပြည်သူကိုစားပြုမှုမရှိဘူးဆိုတော့ညဉ့်ညဉ့်ဖြစ်စင်တဲ့ကြံတဲ့ဖြစ်စင်တွေမှာအဲ့ဒီပါတီတွေကိုပေးဖက်ထားခဲ့တာပေါ့သို့တော်ကျွန်တော်ရွေးကောက်ပွဲမနိုင်တာနဲ့ကိုစားပြုမှုမရှိဘူးလို့ပြောလို့မရဘူးသူကလိုချင်တဲ့ဟိုမဲဆန္ဒတွေတစ်ခုမှသူလိုချင်တဲ့မဲအများစုမရလို့တော့သူကရှုံးတာပေါ့သူကိုစားပြုတဲ့အပွဲစည်း ကိုစားပြုတဲ့အင်အားရှိတယ်တော့ဒီဖွဲ့တွေနဲ့ဆက်ဆံရေးရတယ်အရေးကြီးတာပေါ့နောက်တစ်ခါပြန်မရှိနေတဲ့ခင်ဗျားတို့လိုမီဒီယာလိုမီဒီယာတွေနောက်တစ်ခါအရက်ဖက်လူမှုဖွဲ့စည်းဒါတွေကိုကျွန်တော်အင်အားကောင်းလုပ်ပေးရမှာပေါ့ဆိုတော့တိုက်ခိုက်ကောင်းမရှိလေအနိုင်ရပါတီရဲ့သဘောထားကြီးမှုကအရေးကြီးလေနောက်လုံလီလုံဟန်ရညညရေးကိုတိစောက်ဖို့ကအရေးကြီးလေလို့ကျွန်တော်ပြောချင်တာပေါ့ဒါကတော့နိုင်ရ
party a pong yego, general Pian Road, Pian Leviamo. Naruga, pong yesura, two Tamro Park, Naru, Johnny Dangovia, Tamro, Lewigan party, Lum, Yenid, and Mimuani, to get Luda Josiva, Yadi, Jore party, Pian, Pong yego, Pian, Piawam. So I think I'm Mario Lewin can hear me. And by Naga go Barcelona was already dead in Joyam. Now do they check out or Janaruga? Ludu ye, Ludu Nangai Lungani, that is just a woman look who do rabble. Now, Tadia the Segaro, Janorua, do ye, the two door doing Kangana, Mashida Kangana, do the other law is you groma. Go Messanane, you now people with review me on Tedejoa, no shower do rabble. Kedaga, bigger than Anima, you can usually imagine the energy body, the town, sending the town Sangama, yet imagine you do love it. A little dodging, a tantra dodge in the Guarabo. Can you look at the size of the Mosu and the Pidon Pican Yu Party there, a muddy dema? But now you look over a Lameta Dandoma party grandma Chandi Re Duriha, and they don't know a maga in Ari Fedori. A maga in Ari, Tetua Luciala, or Bolubia Lomelesura to send out in the Kangona, Donchana, and I did three other Jepiran. Okay, okay. So now to Kuarada, I get you, San Padaluano, I get Dia by Mari, I get social media, Samina, Latin, Lare, Chini, Galeva. I'm doing me, Nene Pion Lara, so upon the Muri, Anga Common in my head, do it a Chinigo, Palu, John, Dilumuri, who Anga, who Tonoma, I go, Pinjara, Gara, became you, so let her got John when you pit down when you would, Piroda, became your party when I'm hoping met, Divaga, Pogu Nine, Yusani Jarishima, Anga, Yusa, Tricori, the Pons and you, Nene Pion Lara, Chin, and now became your party, Womapia, Wipan Lara, Chiniga, Piola, Pidri, White. ပြည်တယ်လူတွေကတပြည့်နှစ်ကုန်းမှနေပြလာတာအခုမှဘယ်လိုတွေပြလာတယ်ဘာညာဆိုတော့ပြောရပုံပေါ့အငယ်ဘယ်လိုများတုံ့ပြန်နေလဲခင်ဗျဟုတ်လေဒီခံပြောပါတီကိုဝေဖန်လားမဝေဖန်လားဆိုတော့ကျွန်တော်ရဲ့စာမျက်နှာ၃ဟာကျော်ရှိတဲ့စာအုပ်ကြီးကိုဖတ်ကြည့်ပေါ့ဗျာအဲ့ဒီစာတစ်ခုလုံးကပြည်ခံပြောပါတီရဲ့အားနေချက်တွေပဲဟိုစောင်းမတစ်ပုတ်နဲ့ဝေဖန်တာမဟုတ်စာအုပ်ကြီးတစ်ပုတ်လ
ီကိုကျွန်တော်တော်တော်များဝေဖန်ခဲ့တယ်အားနည်းချက်တွေကိုထောက်ပြခဲ့တယ်ဒါကဘာကြောင့်လဲဆိုတော့ကျွန်တော်ကရှင်းရှင်းလေးပဲလေ NLD ပါတီတခုတည်းစနောမှုတွေနဲ့ခြေနေမျိုးဟာကျွန်တော်နိုင်ငံအတွက်သိပြီးတော့အကျိုးမရှိနိုင်ဘူးဟာတိုင်းသားပါတီလွှတ်တော်တွေကိုများများရောက်လာမှာပဲရှေ့ကိုတိုးလို့ရမယ်နောက်တစ်ခါခုနပေါ့လူတွေအနေနဲ့ကလည်းတစိမ့်ကြည့်တဲ့နိုင်ငံရေးစာမူဝါဒကိုခြေပြုတဲ့နိုင်ငံဘက်ကိုပြောင်းသွားရင်အကျိုးရှိမယ်ဆိုတော့အမြင်ရှိလို့ကျွန်တော်ကရေးတာပေါ့နော်ရေးပြီးတဲ့အခါကျတော့မဲဆပေးတဲ့နေရာဆပြီးတော့ဒါကကျွန်တော်ပြောရမယ်တာဝန်ပြီးသွားပြီလေပြီးသွားတဲ့အခါမှာတော့ရတဲ့ပုံမှာပဲကျွန်တော်ကဓမ္မလက်ခံကြကြသုံးသပ်ဖို့ပဲရှိတာပေါ့နော်ဘာအားနေခဲ့လဲဘယ်သူဘာအားနေတယ်ရှေ့ကိုဘယ်လိုဆက်သွားမလဲဆိုတော့ဟာဝယ်သုံးသပ်ဖို့ရှိတယ်လို့ကျွန်တော်ပြောတာဆိုတော့ဟိုကျွန်တော်ဒီနေ့မနေ့ရေးသူပါပဲကျွန်တော်ကဝင်ကြီးတာဝန်နားယူပြီးနေကျွန်တော်မှာကျွန်တော်ကရဲထုတ်ပေါ်မှာပဲယုံကြည်တော့တယ်လေကျွန်တော်ယုံကြည်တာပဲကျွန်တော်ပြောတော့ကျွန်တော်မှာဘဲမရှိပါဘူးဘဲမရှိတော့ကျွန်တော်ဘဲလိုက်ဖို့လည်းမရှိဘူးဘဲပြောင်းဖို့လည်းမရှိဘူးဟုတ်ကဲ့ဟုတ်ကဲ့ဆိုတော့နောက်ဆုံးအနေနဲ့ဖြည့်ဆွတ်ဆွေးနွေးကြတာများရှင်ဆွေးနွေးပေးပါဦးခင်ဗျာ
ကျွန်တော်တို့ကတော့ဒီရွေးကောက်ပွဲကတော့ဗျာကျွန်တော်အနေနဲ့ကတော့ဟိုဒီမိုကရေစီအသင်းကူပေါင်းစာနေရရွေးကောက်ပွဲတစ်ခုပြီးရင်ကျွန်တော်နိုင်ငံဒီမိုကရေစီပန်းနိုင်မယ်ကိုတက်လှမ်းနေတာမျိုးဖြစ်စေချင်တာပေါ့အဲ့တော့ရွေးကောက်ပွဲသဘောတဘာဝဆိုတာတော့မပြောင်းခင်တော့ပြောကြပါဗျာဒါတော့တစ်ဖက်လူတစ်ဖက်အားနေချက်ကိုရှာဖွေပြီးတော့ထိုးနေကြအားသာချက်ကိုအားသာချက်ကိုကုတက်နိုင်သမျှဥပဒေပေါင်
လည်းအဲ့ဒါရှုံးတဲ့သူကိုအားပေးပြီးတော့မှကျွန်တော်တို့နောက်တစ်ဆင့်သွားတဲ့နိုင်ငံရေးမျိုးဖြစ်စေချင်တာပေါ့နော်အဲ့ဒါပဲကျွန်တော်ရဲ့ယူချက်ရှိပါတယ်အားလုံးကိုလည်းဒီပုံစံနဲ့ပဲဟိုဆက်သွားဖို့တိုက်တွန်းချင်ပါတယ်ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်အကဲအချိန်ပေးပြီးတော့ဒါဆွေးနွေးပေးတဲ့အတွက်ကြောင့်ပါဟုတ်ကဲ့ဟုတ်ကဲ့ပါဗျာဒါကတော့ပြည်ထောင်စုကြခိုင်တဲ့ဖွံ့ဖြိုးရေးပါတီရဲ့ရှေ့ဆက်သွားမဲ့လမ်းကြောင်းတွေနဲ့နိုင်ငံမှာအတိုက်ခံအင်အားစုပါတီအကောင်လာဖို့အတွက်ကိုကျွန်တော်တို့ဆွေးနွေးထားခဲ့ကြတာပဲဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်